ငိမ့်ကကျင်တဲ့စိတ်ရှိတယ်ဟိုဘယ်လိုကိုပမာဥဆောင်နဲ့လိုက်တယ်ဆိုတော့လေငိမ့်ကလိုက်လို့ရှိရင်ဟိုဘယ်လိုအဆင်ပြေသွားမလားပေါ့နော်လောက်သွားမလားဆိုရယ်စိတ်မျိုးရှိရဲ့ဟိုတကြံအကတွေဆိုရင်တော့လက်လက်ပပထွက်လာတာရှိရဲ့အငိမ့်ကတော့မသိဘူးပေါ့နော်ဒါပေမဲ့ဟိုဘယ်လိုကိုကကနွက်ကရတော့ကတ်တတ်တယ်ဆိုတော့နည်းနည်းမဖက်များခင်တော့သူတို့တင်ပေးမယ်လို့ပြောတယ်တင်ပေးလို့ရှိရင်တော့နောက်ပိုင်းကျရင်တော့ဟိုအငိမ့်ကပြေကပြေမှာပေါ့နော်ရမုံမွေပွဲတွေကြောင့်ရှိရင်တော့အဲသူတို့တင်ပေးမယ်လို့တော့ပြောတယ်နာမယ်လို့တော့ထင်တယ်ကားလိုက်ရင်ရှိတော့အဲမမဆောင်ကတော့အဖွင့်မှာပေါ့နော်အကိုကဖုံးဆက်တယ်ကိုကနေရောက်နေတာမင်းကိုဖွင့်မှာထည့်ထားပြီးရဲ့မင်းသားကိုရန်အောင်ဖုံးဆက်တာအဲ့ဒါနဲ့ကိုလည်းဘာမှလည်းမတိုက်လိုက်ရဘူးပြီးတော့ဘာမှတိတ်မသိဘူးဖြစ်နေတာဆိုတော့ဟိုဟာလေးရေဘေးအတွက်အစီဝေးပထမဆုံးတက်တော့ကတော့ပါတယ်မမဆောင်နောက်ပိုင်းကျတော့မလည်းဟိုဘယ်လိုပြောမလဲအဲ့ဒီ line ကြီးစိန်ကြော်ညာမန္တလေးမှာတွားရိုက်နေလေတွားရိုက်နေတဲ့အခါကျတော့ဟိုဘယ်လိုပြောမလုပ်ပြတော့လားမသိဘူးထင်နေတဲ့အချိန်မှာဟိုအကိုကဖုံးဆက်တာလေဆက်တော့ဒီချာတော့ဟိုပြီးတော့မဲ့စီဝေးလေးပိုင်းမသွားပြစ်လိုက်ပြဆက်တွေထဲမှာတော့မပါပြစ်လိုက်ဘောနော်ကိုလည်းမအားတော့လေအဲ့နဲ့ဟိုပြီးတော့မဲ့ခုလည်းချင်းရမရတရားပဲအချင်းရလည်းရသလိုမရသလိုပဲအဖွင့်တချင်းပေါ့နော်အဲ့ဒါဟိုတက်ပြရမယ်ငားရွဲတဲ့အဲကိုရင်အောင်တို့ကိုရဲအောင်တို့ကိုနေထက်လင်းတို့မင်းသားဖုံးရှင်တို့နောက်တစ်ခါကျတော့ကြော်ကြော်တို့နဲ့ကြော်ကြော်တို့အဲ့သူတို့နဲ့လေအဖွင့်တချင်းတက်ပြရမယ်ဟုတ်ရင်မီးလည်းပါပါတော့ငါရောက်။အော်အဲ့ဒါတရုတ်ပြရပဲအဖွင့်တချင်းဆိုတော့လေ။ဟိုသူများဆိုတာကဟိုအိုက်တင်လုပ်ပေးတဲ့သဘောမျိုးပေါ့နော်။မမဆောင်ဆိုရင်ဟိုပါလေရွှေဆိုင်ကြော်ညာတစ်ခုချန်ခဲ့တယ်ရိုက်ဖို့လေ။ဟိုဘယ်လိုပြောမလဲ။စိန်ကြော်ညာနဲ့အဲ့ line လီစိန်ကြော်ညာနဲ့ကောင်းသင်းဆန်ဆိုင်ကြော်ညာရိုက်ခဲ့တယ်ပေါ့နော်။ကြော်ညာတစ်ခုချန်ခဲ့တယ်ရွှေဆိုင်ကြော်ညာလေ။အဲ့ဒါဟိုဒီနေ့ကျရင်6ရက်နေ့ကျတော့ပြင်ရရမယ်။အဓိကပြောချင်တာကလေကိုကြော်ညာလေးဟိုမှာလွတ်ချခဲ့လိုက်တယ်ပေါ့နော်လွတ်ချခဲ့ပြီးတော့မှဟိုဘယ်လိုပြောမလဲကိုဒီအောင်ရေဘေးမှာပါဝင်သင့်တယ်ပေါ့နော်ဟိုဘယ်လိုပြောမလဲတတောင်းတနေရာကနေပါဝင်သင့်တယ်ထင်လို့မမဆောင်လဲလေဟိုကိုရဲ့ဟိုကြော်ညာရိုက်နေတဲ့လုပ်ငန်းဟိုတော့မှလွတ်ချခဲ့ပြီးတော့ကိုဒီဘက်မှာပေါ့နော်ဒါတာတာနဲ့ပါဝင်ပေးတာပေါ့နော်အဲ6ရက်နေကြရင်တော့ကြော်ညာသပြင်းရင်ရမယ်ကိုဝမ်းသာတာပေါ့အရင်ပီတီဖြစ်ရတယ်ကိုတော့မှကိုရဲ့ဟိုဘယ်လိုပြောမလဲအမှုပညာကြီးတွေကိုကိုအော်ဘယ်လိုရမလဲရချင်ရမရချင်နေဆိုပုံစံနဲ့လွတ်ချပြီးတော့ကိုဒီရေဘေးမှာကိုဟိုပါဝင်ကိုညီခွင့်ရအတွက်ကြောင့်လည်းအတိုင်းမတိဝမ်းသာမိတယ်ပေါ့နော်အားပေးသွားမှာကိုကတော့ငိမ့်ရကတတ်သလိုမကားတတ်သလိုပဲပထမတော့ကပပဦးကြည့်ဆိုတော့လေဩကရာမမဆောင်နေအငိမ့်ကပြရမယ်ပြောရဒါပေမဲ့နေရတဲ့ကတတ်သလိုမကားတတ်သလိုနဲ့ဖြစ်ပါမလားရဲ့တဲ့နေတဲ့ကတတ်တဲ့လူတွေကရှိနေတယ်တဲ့ဟုတ်တယ်သမီးရလို့တကြံပုံစံမျိုးပဲကတတ်တယ်ပေါ့နော်ကိုလိုမျိုးအငိမ့်စစ်စစ်တော့မကားဘူးသေးဘူးလို့အဲ့ဒါမက်ပရမအခင်တို့ကလည်းသင်ပေးကြမယ်တဲ့နောက်ပွဲတွေအတွက်ပေါ့နော်အဲသင်ပေးကြမယ်လို့ပြောတယ်ကိုကဟိုတကြံကောက်တော့ကောင်းကောင်းမွန်မွန်ရှယ်တော့ကတ်တတ်တယ်ပေါ့နော်အငိမ့်ကတော့ကတ်တတ်လို့မကတ်တတ်လို့ဖြစ်သွားတယ်နောက်ပိုင်းကျလို့ရှိရင်တရက်သေးချာပြင်လိုက်ပြင်ဆင်လိုက်ရင်တော့ကတ်တတ်သွားမှာပါဟိုလက်တွေချိုးတာလို့ဘာလို့တော့ရတယ်အဲ့ဒီဟိုအောက်ပိုင်းပေါ့နော်အောက်ပိုင်းကတ်တတ်ဖို့ပဲလိုတယ်ပေါ်ပိုင်းလက်တွေချိုးတာဒီပိုင်းတော့ဟိုဟိုလောက်အောင်ပေါ့နော်ကနွက်ကရဖြစ်အောင်ကတ်တတ်ပါတယ်လို့အဲ့နောက်ပိုင်းရောက်လို့ရှိရင်အငိမ့်မင်းသမီးပုံစံနဲ့လည်းဟိုတွေ့တွေ့ရအောင်ပဲပေါ့နော်ပြောချင်တယ်ဟုတ်။အော်ချွေလေးစီပါ။ဒီနေ့ကတော့ချွေဟိုပါပေါ့နော်။ဟိုဘလာဟိုရည်တနာရည်တနာဆိုင်လားဟိုရည်တနာစိန်ပေါ့နော်သူတို့မမဆောင်ဆိုပြီးတော့ဟိုဘယ်လိုပြောမလဲစပွန်ဆာပေးတာပေါ့နော်။ဒါလေးကအဲ့လိုမျိုးပါ။နာမည်လည်းမှတ်မိသလိုမှတ်မိသလိုနဲ့ဟိုကမန်းကနားနဲ့လေ तू ကလည်းဟိုဘယ်လိုပြောမလဲစောင်းဟိုဘယ်ဖွင့်ပွဲတွေအဲ့တော့ဘုလာကဲလန်နာတော့လေဟိုစောင်းကများသောဖြင့်ယတနာဆိုင်နေဆိုလို့ရှိရင်မန္တလေးမှာယတနာဆိုင်နေတော်တော်များများကိုမမဆောင်ကြော်ညာရိုက်ပြီးတာများတဲ့ဒီဟာကတော့ဟိုဘယ်လိုရောမယတနာစိန်ဆိုလားပါလားမသိစောင်းလည်းပြန်မေးရအောင်မယ်သူသူကနေပြီးတော့ဆင်ပေးလိုက်တာပေါ့နော်ပါလာတယ်အနာနေပါလာတယ်အဲ့ဒါသူ့ကိုလည်းအများကြီးပဲကျေးဇူးတင်ပါတယ်လို့အဲ့တော့ဟိုနောက်ပိုင်းကျလို့ရှိရင်ဟိုယတနာဆိုင်တော်တော်များများတော့ခုနောက်ပိုင်းကြော်ညာရိုက်ပြနေရပေါ့နော်အခုကတော့ဟိုရွှေပဲစိန်စီရွှေပဲစီလိုက်တော့မယ်လို့အရှိမအောင်ကတော့စိန်စီလိုက်တယ်ပေါ့နော်အခုကတော့ဟိုဘယ်လိုပြောမလဲဟိုရွှေလည်းအရန်ကြိုက်ပါတယ်လို့ဒီနေ့ကတော့ရွှေစိန်စီထားတဲ့နေ့ပေါ့နော်ဟိုဟိုဘယ်လဲစိန်စီထားတဲ့နေ့တော့မဟုတ်ဘူးဒါပေမဲ့ရွှေကလည်းဟိုယတနာပါပဲယတနာရွှေစိန်စီထားတဲ့နေ့ပါလို့ပြောချင်ပါတယ်ယတနာတိုက်ပါယတနာတိုက်မှဟောကိုကလည်းကမန်းကနားနဲ့လေဟိုဒီနေ့ तू ကလည်းမနေ့ကကြော်ညာရိုက်ဖို့လားပြောတော့ဒီနေ့ကကမန်းကနားနေဖြစ်နေတော့လေကိုလည်းပြရနေတယ်တချင်းတော့ရသလိုမရသလိုဖြစ်အဲ့တော့ယတနာတိုက်ကနေပြီးတော့
ရွှေတွေဒီနေ့ဆင်ပြီးလိုက်တာပေါ့နော်အဲ့တော့ဒီနေ့ကတော့ရွှေတွေဟိုစီထားတယ်ပေါ့ဘယ်နှပိတာရှိမှလဲတော့မသိဘူးသူကတော့အစင်နာပြင်းနဲ့လာဆင်ပြီးရဲ့ပေါ့နော်အများကြီးပဲကျေးဇူးတင်ပါတယ်အဲစိန်ကွထားခြင်းလားဆိုတော့တနေ့နေ့တော့စိန်ကွထားမယ်လေအခုတော့ရွှေပဲတစ်ခုလုံးကွလိုက်တယ်ပေါ့နော်ဟိုဟိုကျမပြောတာဟိုပြောမယ်ဟိုရိုးရိုးပြောတာနော်ဟိုဆောင်းကအဲ့ဘောလီတွေပါဆိုလို့ရှိရင်လေဘောလီတွေပါဆိုလို့ရှိရင်အဲ့လိုမျိုးပေါ့နော်ရွှေဘောလီတွေပါဝတ်ချင်တဲ့စိတ်ရှိရဲ့အဲ့တော့စိန်နေပါဆိုလဲဘောလီမှာစိန်နေပါထဲချင်တဲ့စိတ်ရှိတယ်ပေါ့နော်အဲ့ကိုရဲ့စိတ်ကူပါကိုရဲ့စိတ်ကူပြစ်မလာသေးပါဘူးကိုစိတ်ထဲမှာတော့အဲ့လိုမျိုးဘောလီတွေပါဆိုလို့ရှိရင်ဘလာစီယာဆိုလို့ရှိရင်အဲ့လိုစိန်စီလိုက်တာအားတော့ဘလာစီယာမှာအဲ့လိုမျိုးပေါ့နော်အော်ဟိုတင်ရွှေစီလိုက်တာအားတော့အဲ့လိုမျိုးဝါဒနာပါတယ်ပေါ့နော်ဟိုဖြစ်တော့မဖြစ်လာသေးပါဘူးကိုစိတ်ကူရင်တော့ပြပြတာပါအေးတက်တွေကလည်းဟိုပြောမယ်ဟိုလိုရွှေဘောလီဝတ်လိုက်ရင်ကြောင်တောင်ထင်သွားမှာကြောင်လို့ကိုကတော့အဲ့လိုရွှေဘောလီဝတ်လိုက်တာအားတော့အဲ့လိုမျိုးစိန်နေအဲ့လိုဘောလီမှာဒီလိုမျိုးပေါ့နော်ဒီဇိုင်းပွင့်ထားတာပေါ့အဲ့လိုမျိုးကြိုက်တယ်ပေါ့နော်ကိုစိတ်ကူပါကိုစိတ်ကူတော့ဖြစ်မဖြစ်တော့မသိပါဘူးအယူမလို့ထင်နေမှလည်းကြောက်တယ်ကိုကတော့ရွှေဘောလီဝါတာဝါသနာပါအဲ့တော့ဒီတစ်ခါကျလို့ရှိရင်မမစားရွှေဘောလီဝတ်ပြီးတော့ပေးသက်တွေကိုပြအောင်မှာပါလို့ပြီးတော့ဟိုပြောမယ်ဘောလီမှာအဲ့လိုမျိုးစိန်နေထဲ့တယ်ပေါ့နော်စိန်နေထဲ့တာလည်းဟိုဝါသနာပါတယ်လို့အဲ့လိုမျိုးပြောချင်ပါလေကိုကတော့ဘာရဲ့ညာမို့ပါဘူးစောင်းလည်းလိုက်စနေကြလို့အကုန်လုံးကလေဒီတစ်ခါကျလို့ရှိရင်အဲ့လိုဟိုဘာလဲဟိုအကယ်ဒမီရတာမိသားကြီးတွေဒီခါကျရင်နဲ့နေနဲ့ဟိုဘလာစီယာမှာစိန်စီလိုက်ပေါ်တယ်အဲ့လိုမျိုးစကြတယ်အသူတို့စတော့အကြံပေးတာပါကိုကကိုတော့အဲ့လောက်ကြီးတော့မဟုတ်ပါဘူးသူတို့စကြတာအဲမမစအောင်ချစ်ပေးတဲ့ပေးသက်တွေကိုမမစအောင်အများကြီးပဲကျေးဇူးတင်ပါတယ်လို့ဒီခါကျလို့ရှိရင်စကားပြောတာအမှန်ပြောလို့ရှိလို့ရှိရင်ပေးသက်တွေကကြတော့လေဟုတ်ပါမလားဖြစ်ပါမလားအဲ့လိုမျိုးအထင်လွဲသွားတာရှိမယ်ပေါ့နော်အဲ့အတွက်လည်းအထင်လွဲသွားရှိမမစအောင်ပဲတောင်းပန်ပါတယ်လို့ဟိုကိုကတော့ကိုပြည့်ကိုပဲကိုသိတာဆိုတော့လေအဲ့ပီးသက်တွေအထင်လွဲသွားရင်တောင်းပန်ပါတယ်လို့အဲ့တော့ချစ်တဲ့ပီးသက်တွေလည်းမမစအောင်ဟိုအားကြလို့ရှိရင်လို့ဘောလီမှာဟိုစိန်စီပြီးတော့ဝတ်ကြည့်ပါလို့ပြီးတော့မမစအောင်အားကြရဆိုလို့ရှိရင်ဘောလီမှာရွှေတွေစီပြီးတော့ဝတ်ကြည့်ပါလို့ပြောချင်ပါတယ်လို့ I love you all ပါလို့